စီဖွဲ့ကနေပြီးတော့ပြန်လဲထူထောင်ရေးအတွက်ကျွန်တော်တို့ရန်မုံငွေကျွန်တော်တို့ပွဲကားဖို့လည်းရှိတယ်ဆိုတော့လေအဲ့ပွဲမှာကျတော့ဒီလူပညာရှင်တွေရဲ့နောက်တစ်ခုကကျတော့အာဒီလိုမျိုးပြည်သက်တွေပါဝင်နိုင်မဲ့အလှူတော့ကျွန်တော်တို့စီစဉ်သွားဖို့ရှိတယ်ပေါ့နော်ဆိုတော့လူပြတ်မှုဆိုတာကတော့ကျွန်တော်တို့မျိုးစုံရှိနေကြတာပေါ့မျိုးစုံရှိနေကြတယ်ကျွန်တော်တို့အော်တောင်ပေါင်းစုံနေရာပေါင်းစုံအကြောင်းအရာမျိုးစုံနဲ့ကျွန်တော်တို့ကအာလူမျိုးရံငွေချာပြီးတော့လူတန်းသွားဖြစ်မှာပါ။ရှိတယ်ပတိအခုလူတွေလည်းကောင်းတာလည်းကိုယ်တိုင်လည်းမဆိုးလို့ရတယ်။အင်းအနေနဲ့လည်းကောင်းလို့ဖြစ်တယ်။အဲ့တော့အဲ့တော့လည်းများလေးနဲ့ပြည့်ရရောက်ရှိကြီးတယ်နဲ့ပတ်သက်လို့ဦးငင်းနဲ့တို့လူရှင်တို့အတင်းရလဲအခုဒီနေ့ပဲထပ်ပြီးတိုင်ပင်ရအောင်ပါပဲအဲ့ဒီအတွက်ကိုလည်းလူခံနေထွက်ပြီးတော့ဒုက္ခရောက်နေတဲ့ပြည်သူတွေကိုဝိုင်းဝန်းကူညီပေးတဲ့ဦးငင်းနဲ့လူရှင်တို့လေးလည်းဒီနေ့လည်းစီဝေးလို့ပြီးတိုင်ပင်ရအောင်ပါပါပြီးခဲ့တဲ့အနှစ်တည်းတုန်းကလည်းဦးငင်းနဲ့လူရှင်တို့အတင်းရသွားပြီးတော့ဖြေးရောက်ကိုယ်တိုင်ကိုကြသွားပြီးတော့ထူထမ်းခဲ့ကြပါတယ်ဒီနှစ်လေတော့ရောက်ပြီးဒီတော့အခုကျွန်တော်အမြင်တစ်ခုတော့ရှိရတာ Facebook မှာလည်းကျွန်တော်ဖတ်နေရတယ်ဘာလို့ဆိုတော့ဒါတွေကအရင်တုန်းကလူကြီးတွေကတစ်ပင်တွေခုတ်ခဲလို့တစ်ပင်တွေကိုရောင်းချခဲလို့ဘာဖြစ်လဲအဲ့လူကြီးကိုဆဲကြပေါ့အဲ့ဒါကြောင့်မြေတွေပြိုတယ်နောက်ကကျတော့ဘာတွေဖြစ်တယ်ပေါ့ရေတွေကြီးတယ်ပေါ့ဒါလည်းမမှန်ဘူးလားဆိုတော့မှန်တော့မှာပါဗျာဒါပေမဲ့တစ်ခုတော့ရှိပြီဆဲနေလို့လေဒီဟာကကျွန်တော်တို့ဒီဟာကြီးကကုညီရမရောက်ဘူးဗျာအဲ့တော့ဘာပဲပြောခုဘာတက်နိုင်လဲတစ်ချက်တက်နိုင်လားဟောနှစ်ချက်တက်နိုင်လားပြီးရဆိုလူအားတက်နိုင်လားငွေအားတက်နိုင်တက်နိုင်တာတခုကိုသွားပြီးကူညီလိုက်ပါဟောတစ်ဖက်နဲ့တစ်ဖက်သူ့ကြောင့်ငါ့ကြောင့်ဆိုတော့အပြစ်တင်နေလို့လဲကျွန်တော်တို့ကဒါကူညီရမရောက်ပါဘူးပြီးရကျွန်တော်လူရှင်တော်အသင်းကိုယ်တိုင်လည်းပြီးလို့ရှင်ကျွန်တော်အစည်းအဝေးလေးပါလေးလုပ်ပြီးတော့ကျွန်တော်အဲ့ရေဘေးပေါ့ကူညီသွားဖို့အတွက်ကိုကျွန်တော်တို့တွေတိုင်ပင်ကြပါပါအမြန်ဆုံးသွားနိုင်အောင်လဲကျွန်တော်တို့စီစဉ်နေပါပြီဗျဟိုကိုကိုတိုင်းအားတဲ့ရက်ကိုပေါ့နော်အဲ့လိုတကယ်လူနေရာပေါ်များတဲ့နေရာလေးတွေမှာတကယ်အလူခံမယ်ပေါ့နော်တကယ်လူရှင်းတဲ့ဒီရေဘေးတင်ပြည်သူတွေအတွက်လူရှင်းတယ်ဆိုလို့ရှိရင်သမီးစီမှာလဲလာလူလို့ရပါတယ်လို့ဒီ Facebook အကောင့်ကနေပြီးတော့သမီးတို့ကိုတိုင်းသွားရောက်လူလမ်းမှာဖြစ်တဲ့တော့အဲပေါ်မင်းသားအခြားအမှုပညာရှင်တွေလည်းအများကြီးပါတယ်ပေါ့နော်အဲ့မှာဒီနေ့မနက်ပါပဲတွေ့ပြီးတော့အခုပြန်လာတာတကယ်လို့ဟိုကတရားစရာလင်းများမဆိုလူလမ်းပေးကြပါအောင်လို့တကယ်ဟိုလိုအပ်နေတဲ့နေရာမှာတကယ်သွားလူလိုက်တဲ့အလူတစ်ခုကဘာနဲ့မှအစားပြုလို့မရဘူးတဲ့ဖုံဖုံတစ်ပါးတော့ခေါ်ခဲ့ဘူးတယ်ပေါ့နော်ဟိုရှိတဲ့လူကိုအခုရှိတဲ့လူကိုကျွေးလိုက်တာတဲ့ဆိုင်လို့ရှင်မရှိတဲ့လူကိုသွားလူလိုက်တာကို့အတွက်ဘာနဲ့မှအစားပြုလို့ဘာမှအစားပြုလို့မရတဲ့ဒါမျိုးမြတ်တဲ့အလူတစ်ခုလို့လည်းပြောလို့ရပါတယ်ဒါကြောင့်မလို့ပြိသက်တွေတွေကဟိုဥပမာစားဖို့တောက်ဖို့တွေရပဲဖြစ်ဖြစ်ကိုအလှပရေးရပဲဖြစ်ဖြစ်တကူဝယ်မယ်တဲ့ကကိုတက်နိုင်တဲ့လောက်ပေါ့နော်တရာတရားနေများမဆိုသမီးစီမှလည်းပါဝင်လူတော်လို့ရပါတယ်ဆိုတာပြောချလိုက်ပါရရှင်တော်တော်လေးစိတ်မကောင်းဖြစ်ရပါတယ်ပေါ့နော်ဒီရေဘေးနဲ့ပတ်သက်ပြီးတော့တစ်ခါမှလည်းဒီမြန်မာပြည်မှာအဲ့လောက်ကြီးနော်ကြီးကြီးကျယ်ကျယ်ကြီးကြီးကျယ်ကြီးဖြစ်တာလည်းမတွေ့ဘူးပေါ့နော်အခုကျတော့ဟိုတော်တော်ရို့မိသားစုတွေအားလုံးနဲ့ထပ်တူစိတ်မကောင်းဖြစ်ရပါတယ်လားမင်းတို့ဘက်ကလည်းတက်နိုင်တဲ့လောက်ပေါ့နော်ဝင်စားပဲဖြစ်စီဟုတ်တယ်ဟုတ်တယ်ဝင်ပဲဖြစ်စီလူငယ်ရတဲ့ပဲဖြစ်စီပေါ့နော်တက်နိုင်တဲ့လောက်ကမင်းတို့လူဖို့အခြေချင်းရှိပါတယ်ဖြစ်နိုင်လေဟိုတကပြောတယ်လို့ပဲကိုကိုတိုင်ပဲဟိုလေတကယ်ပြိနေရီကိုလေဟိုဆွဲထုတ်တကယ်တေချာဟိုဆေးရုံဆေးကနေပို့ပြုစုသူနာပြုလို့လည်းပြုစုခြင်းနဲ့ဟိုဘောနော်ငွေရဆိုလို့ရှင်လေကိုတက်တဲ့လောက်လေလှူပြီးတော့ဒီစားဝတ်တော့ခက်ခဲနေကြွေးခြင်းနဲ့မွေးခြင်းနဲ့အဲ့လိုဘောနော်ဟိုတက်တဲ့လောက်အားတွေကိုကိုဘကဟိုခွန်အားတွေအားလုံးနဲ့မျှပြီးတော့တုံးခြင်းပြီးတော့တုံးပြီးတော့လှုပ်ခြင်းနဲ့ဘောနော်ဟုတ်